ပါကစ္စတန်နိုင်ငံတောင်ပိုင်းကရာချီမြို့ရှိလူနေအိမ်တွေပေါ်ကိုခီးတက်တင်လေရင်ဒဇင်းပြတ်ချခဲ့တဲ့ဖြစ်စဉ်မှာ99ဦးသေဆုံးပြီး2ဦးကတော့အသက်ရှင်လွတ်မြောက်ခဲ့တယ်လို့ကြမ်းပိုင်းဌာနတာဝန်ရှိသူတွေကမေလ23ရက်နေ့မှာပြောပါတယ်။မေလ22ရက်နေ့ကပါကစ္စတန်ပြည်ပြည်ဆိုင်ရာလေကြောင်းလိုင်း PIA ပိုင်းလင်းဟကရာချီမြို့လေဆိပ်ကိုဆင်းသက်ဖို့ဂျိမ်းဖန်များစွာချင်းကပ်ခဲ့ပေမဲ့လူနေဧရိယာတစ်ခုတည်းကိုပြတ်ချသွားခဲ့တာကြောင့်အဆောက်အုံတွေပျက်စီးပြီးညာလုံးပေါက်ကေဆေရေးအစီအစဉ်တွေလောက်ဆောင်ခဲ့ရပါပါတယ်။ လရင်ပေါ်လိုက်ပတ်သွားတဲ့ခီးတဲနဲ့အမှုတန်းအလုံးရဲ့အသေးပြောက်စင်းငကိုရရှိထားပြီးဖြစ်ကြောင်းနဲ့တေဆုံးသူတွေရဲ့ရုပ်လောင်းတွေကိုလရင်ပြချခဲ့တဲ့နေရာမှာပြောင်းလဲတွေ့ရှိခဲ့က16ခုကိုတော့ဘယ်သူဘဲဝါဆိုတာအတိပြုနိုင်ပြီလို့ဂျင်းနယ်ကျမ်းစာရင်ဝင်ကြီးဌာနကပြောပါရယ်ဒေတာတွင်းစင်းုံတုံကလည်းတေဆုံးသူတွေရဲ့ရုပ်လောင်းတွေကိုလက်ခံရရှိထားတယ်လို့အစောပိုင်းမှာထုတ်ပြန်ကြညာခဲ့ပါရယ်လရင်ပြချခဲ့တဲ့နေရာကနေလေဒုတဲကိုမိဂလုံးတွေတက်လာပြီးကဲဆဲရေးလုပ်သားတွေနဲ့ဒေတာကန်တွေကအပြက်စီးတွေရှားမှလိုက်လံရှာဖွေလျက်ရှိကမိသက်ဝင်နေတဲ့ ကတော့မီးလောင်ကျွမ်းမှုကိုစူးစမ်းနှိုင်းသက်ခဲ့ရလို့သိရပါဗျ။ manned လောင်ကျွမ်းနေတဲ့ရုပ်အလောင်းတွေကိုလ ून ာတင်ရင်တွေပေါ်တင်ဆောင်နေပုံကိုလည်းမြင်တွေ့ရတယ်လို့ AFP သတင်းထောက်ကပြောပါဗျ။လေရင်ပြကြခဲ့တဲ့နေရာကိုတော့မေလ23ရက်နေ့မနက်ပိုင်းအထိပိတ်ဆို့ထားဆဲဖြစ်တယ်လို့သိရပါဗျ။လာဟိုးမြို့ကလည်းကရာချီကိုဥတီပြန်သန်းခဲ့တဲ့အဲ့ဒီလေယာဉ်မေလ22ရက်နေ့ဒေတာဆန်ရိုချေနေ့လယ်နှောင်းပိုင်းကလောက်မှလေကျောင်းထိမျောဆင်းတဲ့အဆက်အသွယ်ပြတ်တောက်သွားခဲ့တာဖြစ်တယ်လို့ PIA ကပြောပါဗျ။ Pakistan ပြည်သူတွေဟာ Ramadan ဥပုလ္လပြီးဆုံးမှုနဲ့အ အဲ့တော့စတင်တဲ့အထိတ်မှန်အခမ်းအနားတွေဆင်ရင်ကျက်ပေါ့ပြစနေပြီလူများပြားဟောင်းမျိုးပြားနဲ့ဈေးလက်မှရှိတဲ့သူတို့ရဲ့နေရက်တွေကိုအ ती သီပြောင်းနေချိန်မှာဒီဖြစ်စဉ်ဖြစ်ပေါ်နေတာပါ